ခင်ဗျာ TN1 Computer Channel မှာကြိုဆိုပါရစေ TN1 Computer YouTube Channel မှာ Computer Knowledge နဲ့ပတ်သက်တဲ့ဗီဒီယိုတွေ Computer Basics နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပုံမှန်တင်ဆက်ပေးသွားမှာမလို့ Channel လေးကို Like and Subscribe လုပ်ပြီးတော့မှလေ့လာနိုင်ပါတယ်ခင်ဗျာဒီ TN1 Computer YouTube Channel လေးမှာ Computer Lesson ဗီဒီယိုတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာမလို့ဗီဒီယိုလေးတွေကိုမလို့တန်းကြည့်ချင်တယ်ဆိုလို့ရှိရင်ဘေးနားက Noti Bell လေးကိုနှိပ်ခဲယူလဲအားပေးနေပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ English Timing Tutor English Timing ရဲ့ software ကိုဘယ်လို download လုပ်ရမလဲဆိုတဲ့ဟာကိုကျွန်တော်တို့ဝေမျှပေးသွားမှာဖြစ်ပါတယ် software ကို download မလုပ်ခင် computer internet ဖွင့်ထားဖို့လိုပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ Chrome application ကိုဖွင့်ပြီးတော့မှ download လုပ်ပါမယ်အဲဒီတော့ကျွန်တော်တို့ဒီ Chrome application ကိုဖွင့်ပြီးဆိုလို့ရှိရင်ဒီမှာ software နာမည်ကိုရိုက်ထည့်ပါမယ်Mavis ကို free download လုပ်ရရှိရပါမယ်ပြီးရင်ကျွန်တော် enter ခေါ်ပါမယ်အဲဆိုရင်ပထမအဆုံးဒီမှာ Mavis ကို free download ဆိုပြီးတော့မှကျွန်တော်တို့ပေါ်လာမှာပဲအဲပေါ်လာတဲ့ကိုကျွန်တော်တို့ click တစ်ချက်နှိပ်ပါမယ်ပြီးရင်ခဏစောင့်မိလို့ရှိရင်ဒီမှာ free download for Windows ဆိုတဲ့ဟာကိုကျွန်တော်တို့ဆက်ပြီးတော့မှ click ပါမယ်အဲဆိုကျွန်တော်တို့ click ပါပြီပြီးလို့ရှိရင်ဒီမှာ free download for PC ဆိုတဲ့ဟာကိုကျွန်တော်တို့ဆက်ပြီးတော့မှနှိပ်ပြီးတော့မှကျွန်တော်တို့ download လုပ်လိုက်ပါမယ်ခဏစောင့်အောင်ပါမယ်ကျွန်တော်စိတ်မှာကကျတော့ Internet Download Manager software တတ်ထားတဲ့အတွက်ဒီ software box လေးကြားလာမှာပေါ့နော်အဲဒီကြားလာတဲ့အခါစင်ကျွန်တော်တို့ start download နှိပ်ပြီး download ဆွဲပါမယ်သူရဲ့ file size ကကျတော့ 96.48 megabyte ရှိပါမယ်အဲဒီတော့ internet connection ရဲ့အနည်းအမြန်ပေါ်မှာမူတည်ပြီးတော့ download လုပ်တာကတော့အချိန်တွေကတော့တူမှာမဟုတ်ပါဘူး internet connection တွေကောင်းတဲ့နေရာတွေမှာဆိုရင်တော့download လုပ်တာပို့ပြီးတော့မြန်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့စာပြီးတော့ download လုပ်နေပါပြီ15မိနစ်20လောက်ပဲကျွန်တော်စောင့်ဖို့လိုပါလိမ့်မယ်အခုဆိုရင်ကျွန်တော်တို့ download ဆွဲတာဖြည်းဖြည်းနဲ့ပြီးတော့မှဆိုပါတယ် 97% ထိတောင်ရောက်နေပြီပေါ့နော်အခုဆိုရင်ပြီးသွားပါပြီပြီးသွားပြီဆိုလို့ရှိရင်သူကဒီမှာဒီ internet download manager box ကနေပြီးတော့မှသူကတခါတည်းဖွင့်มาလာပေါ့နော်ဖွင့်လိုက်လို့ရှိရင်သူကတခါတည်း software run ခိုင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမဖွင့်သေးဘူးပေါ့နော်သူ့ကိုမဖွင့်မနဲ့တာကိုပိတ်လိုက်ပါမယ်ပိတ်ပြီးလို့ရှိရင်ကျွန်တော်တို့ကွန်ပျူတာထဲကဒီ download ဆိုတဲ့ဒီကွန်ပျူတာပေးရပါတော့ဒီ download ဆိုတဲ့ file တွေဝင်ပြီးလို့ရှိရင်ဒီမှာ complex ဆိုတဲ့နေရာဝင်ရပါမယ်အဲ့မှာဆိုရင်ကျွန်တော်တို့ download ဆွဲထားတဲ့ဒီမှာ Mavis ကို teach time ပဲ software လေး download လုပ်လို့ဆင်ပြေသွားပြီဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ download ဆွဲလို့ရလာဒီ software raw file ကိုကျွန်တော်တို့ဖြည့်ပါမယ်ကျွန်တော် right click နှိပ်ပြီးတော့မှ extract here နဲ့ကျွန်တော်တို့ဖြည့်ပါမယ်အဲ့လိုဖြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီ file လေးတွေကြားလာတာပေါ့နော်အဲ့ဒီမှာကျွန်တော်ဒီ application ဆိုတဲ့ file လေးကို double click နှိပ်ပြီးတော့ run ပြီးတော့မှကျွန်တော်အသုံးပြုလို့ရပါပြီအဲ့တော့ကျွန်တော်နမူနာအနေနဲ့ကျွန်တော်ဝင်ပြပါမယ်Select your name from the list or click New to create a new user. Hi, I'm Mavis speaking. Welcome to the lesson area. Here you can take a typing test to find out what level typist you are or start at the beginning of the lesson plan. Choose an option to begin.အဲ့တော့အခုကျွန်တော်ဝင်ပြတဲ့အတိုင်းပဲလိုက်ပြီးတော့မှဝင်ပြီးတော့မှ
ဒီ English language software ကိုလေ့ကျင့်စေချင်ပါတယ်အားလုံးလေ့ကျင့်နိုင်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေ See you the next video